ချင်းတောင်းကြီးထဲမှာထည့်ထားတဲ့ဒိန်ခဲထဖျူသို့မဟုတ် cheese အနုစားတစ်မျိုးကိုဓာတ်နဲ့လှီးပြီးပကံလုံးနဲ့ခတ်ထည့်ပါတယ်ပြီးနောက်ငရုတ်သီးအနှစ်အမွှေးကြိုင်တွေစမ်းပေးတာကိုတွေ့ရပါတယ်ဒုတိယပိုင်းအဝါရောင်နှုတ်ခဲဖက်တွေကိုစကားနဲ့စစ်ပြီးလက်နဲ့လုံးဝိုင်းအောင်ပြုလုပ်ကာရေထဲမှာစိမ်ထားတဲ့အဆင့်ဖြစ်ပါတယ်တတိယပိုင်းစပွဲခုံပေါ်မှာတင်ထားတဲ့ထောပတ်တုံးအကြီးကြီးကိုရေပိုက်နဲ့ရေလောင်းပြီးလက်နဲ့တေချာဆေးကြောတန့်စင်နေတာဖြစ်ပါတယ်စတုတ္ထပိုင်းအိုးအကြီးကြီးတဲကနေလက်ဆက်တဲ့နွားနို့သို့မဟုတ်နို့ချင်ကိုဖန်ခွက်ထဲထည့်ပြီးအပေါ်ကနေနို့မြုပ်လေးတွေတင်ပေးနေတာဖြစ်ပါတယ်အစ္စမပိုင်းတစ်သားပုံးထဲကနေထွက်လာတဲ့တဘာဝပြလာဖို့အစ်စ်ကိုဓာတ်နဲ့လီးဖြတ်ပြီးပြသနေတာဖြစ်ပါတယ်ပြီးနောက်ခုနကပြုလုပ်ထားတဲ့အဝါရောင်ထောပတ်ဒိန်ခဲတုံးလေးတွေပေါ်ကိုရွှေဝါရောင်ပြားရည်ကြီးတွေစမ်းပတ်ပြီးစားတောက်ဖို့ပြင်ဆင်နေတာကိုတွေ့ရပါတယ်နောက်ဆုံးပိုင်းနို့အိုင်အကြီးကြီးတဲကနေအဖြူရောင်ဒိန်ခဲအကာခဲနေတဲ့အလွှာကိုဓာတ်နဲ့စတူရန်ပုံစံ